အားလုံးမင်္ဂလာပါကျွန်တော်အခုပြင်ပြပေးမယ့်တင်ကားဆောင်တော့အစည်းအဝေးမီတင်တွေမှာသိပြုနေတဲ့ Microsoft Powerway President ချောင်းဝဲဖြစ်ပါတယ်ပထမကျွန်တော်ရှင်းပြပေးမယ့်မှာတော့ Creator Microsoft Powerway President ရှင်းဖြစ်ပါတယ်ကျွန်တော်ပထမဆုံးကွန်ပျူတာလေးကိုကျွန်တော်ဖိလိုက်ပါပြီဒီတော့ဆိုလုပ်ခဲ့တဲ့ဒီထက်မှာကျွန်တော်ရက်ရုပ်ဗီဒီယို recording မှာနေရာ log ဆိုတဲ့အဲ့ဒီနေရာ log ပေါ်မှာ right click နှိပ်ပြီးတော့ new အဲ့ဒီက Microsoft PowerPoint presentation ဆိုတဲ့ဟာရှိပါတယ်အဲ့ဒီမှာကျွန်တော် presentation ဆိုတဲ့နာမည်လေးကိုပေးပြီးတော့ကျွန်တော် file file ကိုသိမ်းလိုက်ပါပြီအဲ့ဒီ presentation file ကိုမော်လင်းနဲ့နှစ်ချက် clear ပြီးတော့ file မှာဖြစ်ပါတယ်ဒီမှာ click to add the first slide ဆိုတော့ကျွန်တော်ပထမ slide ကို morning နဲ့တစ်ချက်လေး click လိုက်မှဖြစ်ပါတယ်ဒီတော့မှရှိတဲ့ဟာလေးကိုကျွန်တော် delete ဖြတ်ပြီးတော့ဒီကောင်လေးလည်းကျွန်တော်ဖြတ်ပြီးမှဖြစ်ပါတယ်ပြီးတော့ဆိုရင်ကျွန်တော် insert တဲ့မှာ dash dash power လေးကိုကျွန်တော် view screen အပြီးဆွဲလိုက်မှဖြစ်ပါတယ်ဘာဖြစ်လို့ screen အပြီးဆွဲလဲဆိုလို့ရှိရင်ကျွန်တော်က design menu ထဲမှာ slide ဆိုတာ photo 3ကိုကျွန်တော်ရွေးရမှာဖြစ်ပါတယ်အဲ့ဒီ photo 3ရေးလိုက်တဲ့အချိန်မှာဒီကျွန်တော်တို့ကဒီ screen ထဲမှာအပြည့်ယူပြီးတော့လုံးဝချန်ဆယ်မလို့ပဲနဲ့အပြည့်ယူပြီးတော့ရေးလို့ရတာဖြစ်ပါတယ်အဲ့ဒါကြောင့်ကျွန်တော်ကဒီ insert မှာ text box ယူပြီးတော့ဒီ screen အပြည့်ယူပြီးတော့ရေးလို့ရပါဖြစ်ပါတယ်ဒါပြီးဒီ4ဒီတော့မှာ photo 3ဆိုတဲ့အထက်မှာ1ချိုးကတော့ margin line အတွက် print မြဲဆက်ရွယ်မှာ margin line အတွက် 1 ချိုးချန်တာတဲ့အတွက် photo 3ကိုကျွန်တော်ရွေးလိုက်တာဖြစ်ပါတယ်။ဒါပြီးဆိုလို့ရှိရင်ကျွန်တော်ဆောက်ဆက်ရိုက်မှာဖြစ်ပါတယ်။အဲ့ဒီရိုက်ခင်မှာဆက်လို့ကျွန်တော်ဆောက်ပြီးတော့ရဲလိုက်မှာဖြစ်ပါတယ်။အဲဒီဆော်လေးမြဲခင်မှာကျွန်တော်က view ဆိုတဲ့နေရာမှာ ruler လေးကိုအမှန်ချက်လေးကိုထည့်ရမှာပြောတယ်ဒီ ruler အမှန်ချက်ထမ်းမှာသာလျှင်ဒီ ruler ဘာလေးပေါ်လာမှာဖြစ်ပါတယ်အဲဒီ ruler ဘာလေးပေါ်မှာသာလျှင်ကျွန်တော်တို့ကစာပိုက်လေးပါရေးလို့ရတာဖြစ်ပါတယ်အဲဒီကျွန်တော်ပထမဆုံးစာပိုက်လေးကိုဒီအပေါ်မြောက်ကောင်းနဲ့အောင်မြောက်ကောင်းဆိုတဲ့အမြောက်ကောင်းလေးကိုရှိပါတယ်အဲဒီအပေါ်မြောက်ကောင်းနဲ့အဒီအောင်မြောက်ကောင်းကျွန်တော်လည်းလေးဒီမှာခွာပြီးတော့ဒီစာလေးကိုရေးပြမှာဖြစ်ပါတယ်ကျွန်တော်မနောဒီစာလေးကိုကျွန်တော်ရေးပြပါပြီအန္တနေပါပြီအဲ့ဒါပြီးကျွန်တော်ဒီ home menu ထဲမှာကျွန်တော် bullet လေးထည့်ပြီးတော့ရေးပြမှာဖြစ်ပါတယ်ဒီ bullet ဒီကောင်လေးလည်းကျွန်တော်ရေးလိုက်မှာဖြစ်ပါတယ်အန္တောဒါအန္တောနေရာမှာပြောတယ်အန္တောဒီဘူးလဲမလို့တော့ဆိုရင်ကျွန်တော်ဘက်စပိန်နဲ့ဖြစ်လိုက်မှဖြစ်ပါတယ်။အဲဒါပြီးကျွန်တော်ဘူးလဲမော်ရနာဘရင်းဆိုတာတင်းနေတော့လေးကိုကျွန်တော်ရေးလိုက်ပါပြီ။အဲဒီတင်းနေတော့လေးပါနဲ့ဘက်စပိန်နဲ့ဖြစ်ပြီးတော့ဒီတော့မှကျွန်တော် ABCD ဆိုတဲ့ဟာတကထားရေးမှဖြစ်ပါတယ်။အဲဒီ A က2နဲ့ဆက်တဲ့ A ဖြစ်တဲ့အတွက်ဒီအောင်မှာဒီလေကျွန်တော်ခေါ်ပြီးတော့ရေးလိုက်မှဖြစ်ပါတယ်ဒီဘူးလေးလေးကျွန်တော်မကျဲပါဘူးတခြားဘူးလေးလေးကိုကျွန်တော် editor လေးကိုဒီ sorry ပါဒီဘူးလေးလေးကိုကျွန်တော်ရေးလိုက်မှဖြစ်ပါတယ်ဒီဘူးလေးလေးကကျွန်တော်ရေးလိုက်ပြီးဖြစ်ပါတယ်B C under space ပြီးရင်ကျွန်တော်ဒီရှေ့မှာ under နေပြီးတော့ space နဲ့ဖြည့်ပြီးတော့ဒီနေရာမှာကျွန်တော် 3 ဆိုတာထားရေးမှာဖြစ်ပါတယ်ဒီမှာ 3 dot space နေပြီးတော့ကျွန်တော်ရေးရဆိုရင်ဒီလေရေလို့ဆင်းမပြေတဲ့အတွက်ကျွန်တော်ဗာရေးရမယ်ဆိုရင်ဒီနေရာလေးမှာ right click နေပြီးတော့ဒီဘူးလေးရမှာဒီဘူးလက် numbering ဆိုတဲ့ရေးပြီးတော့ကျွန်တော်တို့ကတင်းနေတော့လေးရေးရမှာဖြစ်ပါတယ်။
एनएलओले यूवीआर दिनी हमारे चुनाव डो वन टू दिनी मात्री छाचे ने रहे दिमाग वन टू थ्री सोने ये भी रहो ओके पहले मैं सोच रही हूँ चुनाव वन टू थ्री फिर तो आवाज़ी चुनाव सात से जन्म के बारे अंदर ने भी फोर क्या बावे भी ले ने भी रहो अंदर ने बावे ना जाऊँगा वो स्पेस पे ने भी रहो चुनाव ले आ सावे ये बोल रहे मिल जाने खबीर टेलर मार खबीर चुनाव ये ले मार के बारे ये अंदर नहीं पामे दुनिया में चुनाव सामी एक चीज़ है डाले हो अब अन्य गांव ने गु दी जो मैं स्वच्छ ले जा बारे दी मैं गांव ने गु दी मैं स्वच्छ ले जा बारे दी मैं स्वच्छ हूँ सोचे दी मैं इंक्रीज डिक्रीज हो रहा दी मैं लेने स्वच्छ ले जा बारे अभी चलो साथ है माफी बारे अंदर नहीं पावी पीड़ा से ऐसे चना लो आ डिग्री ने ना ऐसे बोलो चना प्यान खोला मापे बारे पीड़ा से सोलो में ये टीमियां गाने ने ऐसे हो प्यान यो सोया मापे बारे ती अपन म्यांगा अन्यां गाने हो टीले में हो ने भी रो मचे ले छह भी रो सोया मापे बारे पीड़ा से ऐसे चना लो आ साथ से ये मापे बारे अंदर नहीं पामे ဒီနေ့မှာကျွန်တော်ကဒီနေရာလေးမှာကျွန်တော်ကဘူးလဲလေးကိုငါပြီးတော့ကျွန်တော်က6ဆိုတဲ့ဒီနေရာမှာထားပြီးတော့တာဖို့အတွက်ဒီမှာဘူးလဲလေးမှာယူပြီးတော့ဘူးလဲအနာပေါင်းရင်းကိုဆန်နေပြီးတော့ဒီနေရာမှာ5ရော6ဆိုတဲ့ဒီ1 2 3နေရာမှာကျွန်တော်က7ပြောင်းတဲ့ကျွန်တော်ပြုလုပ်ပေးရမှာဖြစ်ပါတယ်2 3 4 5 6678678ဖြစ်သွားပြီဆိုရင် OK ကိုထားနိုင်ပါမယ်။ဒါဆိုရင်ဒီမှာ5ပြီးတော့7ဖြစ်သွားပါပြီ။ဒီမှာ7လို့10ရမှာဖြစ်ပါတယ်။ငန်တာနိုင်ပါမယ်။7လို့ထားရပါမယ်။အဲ့ဒါပြီးရင်ကျွန်တော်နောက်ထပ်ပြီးတော့ဆိုရင်တော့ဒါကျွန်တော်တိုက်တယ် death ဆိုတာရှင်းပြပြတဲ့အချိန်မှာနောက်ထပ်ခုကတော့new slide ဆိုတဲ့အကြောင်းပဲဖြစ်ပါတယ်ကျွန်တော် new slide ဆိုတဲ့အားရှင်းပြပေးမှာဖြစ်ပါတယ်အဲ့ဒီ new slide ကိုဒီ new slide တဲ့ကဒီ brand slide ဆိုတဲ့ရွေးချင်လဲရပါတယ်အဲ့ဒီမျိုးရွေးဆိုရင်ဒီ slide ပေါ်မှာ right click နေပြီးတော့ new slide ဆိုတဲ့ရွေးချင်လဲရပါတယ်အဲ့ဒီမှာ slide လေး1 2 3ဆိုတာတိုးလာပါပြီအဲ့ဒီမှာကျွန်တော်ပြောမှာလို့ slide လေး keyboard မှာ delete နဲ့ဖြည့်ရမှာဖြစ်ပါတယ်ဒါလေးကို delete နဲ့ဖြည့်ပြီးတော့ကျွန်တော်လိုချင်တဲ့ insert တဲ့က dashboard လေးကိုရွေးပြီးတော့ကိုယ်လိုတဲ့ area အပြည့်ရွေးရရေးလို့ရပါပြီ။ဒီတော့ဆိုရှင်စာဆက်ရပါမယ်။အဲ့ဒီမှာအပေါ်မှာ slide ဝါမှာကျွန်တော်တို့လေက6 7နေရာမှာဆုံးသွားပါပြီ။အဲ့ဒီ7နေရာနောက်ထပ်ကျွန်တော်တို့ကဘာရေးချင်လဲဆိုရှင် 8 ဆိုတာထပ်ရရမှာဖြစ်ပါတယ်။ဒါလေးဆိုရှင်ဒီကောင်လေးကိုကျွန်တော်တို့အနည်းနဲ့နည်းနည်းလေးခွာထုတ်လိုက်ပါ။အပေါ်လိုင်းလေးနဲ့အဲ့ဒီမှာကျွန်တော်တို့ကဒီမှာ7နဲ့သုံးရတဲ့ဆိုလို့ရှိရင်7နဲ့သုံးပါရင် h ဆိုတဲ့ဟာနာပါဘူလဲလေးကိုထပ်ထည့်มาဖြစ်ပါတယ်အဲ့တော့ဆိုရှင်ဒီနေရာလေးကိုမောင်းနေကလစ်ပြီးတော့နာပါရင်းထပ်มาဘူလဲနာပါရင်းဆန်နေပြီးတော့sorry နာပါရင်းဆန်နေပြီးတော့ဒီနာပါရင်းမှာကျွန်တော်မာတီဘူလဲနာပါရင်းနေပြီးတော့ဒီနေရာမှာ1 2 3ဖြစ်နေတဲ့ဟာကိုကျွန်တော်တို့လေးက7ပြီးတော့8ဆိုတာ8ဆိုတာဟာလိုချင်ပါတယ်အဲ8ဆိုတာ8ဖြစ်သွားအောင်ရွေးရမှာပဲဖြစ်ပါတယ်ဒီကောင်လေးကိုဆက်လက်မှပြီးတော့8ဆိုတာဖြစ်သွားအောင်နေရမှာဖြစ်ပါတယ်ဒီကောင်လေး8ဆိုတာဖြစ်သွားပါပြီဟိုကိုဆန်နေမှာဆိုရှင်8ဖြစ်သွားပါပြီအဲ့တော့ဒီကျောင်းတော်ဆောက်ဆက်ရဲမှာဖြစ်ပါတယ်ဘီအန်တာဆန်နေမှာဆန်နေမှာပြီးတော့ဆိုရှင်အန်တာဆန်နေမှာဘတ်စပေးပြည့်ပြီးတော့ကျွန်တော်ဘာထားထည့်မလဲဆိုရှင်ဒီကိုလိုချင်တဲ့ style လေးတွေကိုညောင်ကောင်းလေးတွေကိုရေးပြီးတော့တို့ပြုလို့ရနိုင်ပါတယ်ဒီလိုမျိုးရေးပြီးတော့တို့ပြုလို့ရနိုင်ပါတယ်အဲဘတ်စပေးပြည့်ပြီးတော့ဘတ်စပေးကလေးနဲ့ပြည့်ပြီးတော့ကျွန်တော်တို့ရေးချင်တဲ့နေရာမှာအဲလေးရေးပြီးတော့ဆက်ဆက်ရေးလို့ရမှာနေပါသေးတယ်ဆိုရော
ီစာကြောင်းလေးကိုကျွန်တော်တို့အညီလုပ်ချင်တဲ့ဆိုရှင်ဆက်လက်မှပြီးတော့ဒီ justify ပေးလိုက်မယ်ဆိုရှင်စာကြောင်းဘယ်ညာညီသွားမှာဖြစ်ပါတယ်ဒါလေးကို justify ပေးလိုက်ဘယ်ညာညီသွားမှာဖြစ်ပါတယ်ဒီစာကြောင်းလေးကိုပြပါဆိုရှင်ဒီစာကြောင်းလေးကိုကျွန်တော်တို့လေကjust sandra ပေးလိုက်မယ်ဆိုရှင် alessandra ကြာကြောက်သွားမှာဖြစ်ပါတယ်ပြီးတော့ဆိုရှင်တော့ဒါတကူကျွန်တော် jupiter slide jupiter slide ဆိုတာ slide တကူထပ်တိုးတာပါဖြစ်ပါတယ်ဒီ slide ကို right click နေပြီးတော့ jupiter slide ဆိုတာနေလိုက်မယ်ဆိုရှင် slide တကူထားဒီ copy ကိုပြီးတော့ထပ်ပေါ်ပေးတာကိုမြင်ရမှာဖြစ်ပါတယ်ပြီးတော့ဆိုရှင် move slide move slide move slide ဆိုတာဒီ slide number ဒီ slide number ဒီ slide number လေးကို1ကိုကျွန်တော်လိုချင်တဲ့နေရာလေးကိုရွှေ့လိုက်မှဆိုရှင်ဒါ move slide ဖြစ်ပါပြီဒီ slide လေးရဲ့ကိုလိုချင်တဲ့နေရာမှာထားချင်တယ်ဆိုရှင်ရိုးလိုလိုထားပေါ်တဲ့ဒီ slide လိုလိုတဲ့နေရာရွှေ့လို့ထားလို့ရနိုင်ပါပြီ။ဒါလေးက move slide လို့ move slide လို့လည်းဒါဖြစ်ပါတယ်။ mouse နဲ့ဖိပြီးတော့ကိုလိုချင်တဲ့နေရာလေးအပေါ်အောက်ရွှေ့လိုက်မယ်ဆိုရှင် move slide ဖြစ်သွားတာပါ။နောက်တစ်ခုက delete slide delete slide ဆိုတဲ့ဟာကျွန်တော်တို့မလိုချင်တဲ့ slide တစ်ခုကို select မှပြီးတော့ right click နေပြီးတော့ဒီမှာ delete slide ပြေးလိုက်မယ်ဆိုရှင်ကျွန်တော်တို့မလို့ချင်တဲ့ delete slide လေးပြက်သွားပြီဖြစ်ပါတယ်ဒီမှာ slide တော့ပြောင်းချပါပြီနောက်တစ်ခုကျွန်တော်ဆက်ဖြတ်ပြပါမယ်ဒီ slide နေပြီးတော့ right click နေပြီးတော့ delete slide ရေးလိုက်တဲ့အချိန်မှာဒီမှာ save slide နဲ့ကိုယ်အချမ်းပါပြီအခုကျွန်တော်ရှင်းပြပေးမယ်တင်စကန်ဆိုအလုံးနားလုံးမယ်လို့ထင်ပါတယ်